မင်္ဂလာပါခင်ဗျာမြန်မာတက္ကသိုလ်1389ခုနှစ်မြန်မာနှစ်သစ်မှစပြီးမြန်မာပြည်သူပြည်သားများအားလုံးပြည့်ပြည့်စုံတဲ့အနာဂတ်တွေနဲ့အတူကျန်းမာပျော်ရွှင်ပြီးယောဂဝေဒနာများခံစားရခြင်းမှကင်းဝေးပါစေကြောင်းဇီဖန်ကံပဏီမိသားစုဝင်များမှလှိုက်လှိုက်လဲလဲစုမုံကောင်းတောင်းပေးပါရစေZifam, caring for well-being.